อารมณ์มิงลานันเคมาอารมณ์นกสบาเร่โยชินโดนี่วามยาวโดนี่จามาโดนี่พิบาสีตริงกางจายาบาสีลูกตมยาอามีบาสีลูกเยชูนามาพิกางจีบีบาเร่เนาะตีนี่ปีเมอลิงคองสิงาบาเล่สุยน้องจุนโดง่าบัวปะพิรุมพยองลีเดเดเร่ง่าบัวนิมิโอส่งในจูซาบีบีปะพิรุง่าบัวมาพยองลีเล่มาตู้เตะตีเดเร่สุดเลยกางสิเนอลิงเปชเน่จ้างสาเทมากี่ดาวส่วนในหลวงช่างเปรียบเช่นเนี่ยกี่ดาวสุราก็เจ้าเดนโอติว่าอุ้มยิงเดมาปงเดสิตากูเจ้าเดอายายากูเจ้าเดเนาะอุมาปงติมาปงปงเฉาเนี่ยดูเพี้ยเดไอเชมาพยาตุสีลาปีเนาะตู้กูเจ้าเดอากางลมมาเปียวเนาะตู้กูเงาเจ้าลมมาเปียวตู้ปาไปสออัชเชนสิตุเย่เลยตู้ก็ตมุกไล่ละผิดเด้เนหาสิตุเยผิดเด้ลูกตมุกไล่ได้คามาตะนี่ตะเฉิงมาตะเก๋ไปตู่สิตุเยผิดตัวเลยเนาะสิตาฤอมยาจีขอไปแล้วสิตวาตายะได้ตู่ผิดตัวเลยสร้อทีนี้สร้อตู่ก็ตู่เยอฉินี่ก็บลาไปจ้าวนี่ได้จ้าวนี่ป่าสีบ่เนาะอ๋อตู่ก็สิตุเยลูกตมุกไล่ได้คามาสิตุเยผิดตัวเลยชิมงสร้าก็จูเปียนบ่เนาะจูเปียนสร้าหลีไต่ได้อตัยลุ่ยน่ะลิအခြေအနေအတိုင်းလွင့်တယ်ဆိုတော့ပေရှိကျူပြင်းဆိုတော့ဒီပေသူတို့လည်းပေသူတို့ကအရင်နာမည်ကကျူပြင်းကျူပြင်းဆိုတာကရေလိုက်ငားလိုက်ပေါ့နားလေလားဟိုကြောက်တယ်လေနားလေလားသူအဖမ်းခံရတော့မဲ့အချိန်မှာယေရှုကိုတုံးခါတော့ငင်းတယ်လေဒါကကျူပြင်းလေနားလေလားသူ့အသက်တာကမပြောင်းလဲသေးဘူးလေနော်ဆိုတော့အဲ့အချိန်မှာယေရှုကသူ့ကိုပေသူတို့ဆိုတာကြောက်အယံခိုင်မာတဲ့နာမည်နော်အယံခိုင်ดีดีเงินเนี่ยนามีกูแม่ไรเนี่ยขามาปาพี่ตัวเลยส่วนตัวหาตะเก็บไปเยี่ยเต่าเนาะขึ้นต่ออัตวัยตีลาเนาะขึ้นต่อก้าก้าวทองมีดอเนาะเลวากาได้มาตีเลยตัวหาเศร้าทุ่นเนี่ยเลวากาได้มาตีอย่างสุดอ่ะติ๊กไปกับปาพี่ชินะสุดที่นี่ติ๊กอัตตามาพยองเลยบุสุราก้าติ๊กตะมุกเชิงกูมาตีบุมาลูกบุเนาะอุมาจะเนาะพยองมาติ๊กอัตติก้าอายาไปเลยอัตติก้าอายาไปติ๊กก้าตมุกตะเลยเนาะอุมาท่าได้บ่าเนาะจนเงินๆตรงว่าสตุงเงิน4หยกชื่อเด้เนาะ4หยกชื่อเด้สุดแล้วอย่างฉิดจ่าเด้อย่างขินจ่าเด้เปตั้วๆอตุตุตั้วได้ห่าမျိုးบ่ตูรุก็เลยเนเน่ลิหาตาผ่าวลายจนก็เลยไม่ยีตับปุดล่ะไม่ยีตับปุสอน้ําไม่เลยลูกสุดแล้วตูรุอ่ะนักขาชิมปะมาจนยีตาตูรุหาตาเปียวไล่จนก็ไม่ยีปุเลยน้ําไม่เลยတော့ไม่ยีตาตรอออติโลติโลผิดเตโลอ้าวติชาရှင်းပြมาမြန်မာစကားကိုမြန်မာလိုနှစ်ခါသုံးခါရှင်းပြมาอ๋อဟုတ်လားဆိုပြီးยีตွားတာလေအဲ့ဒါကျွန်တော်သူချင်းကျွန်တော်ကိုไอ้คึกလို့ပြောတာไอ้คึกဆိုတာရှမ်းတို့ကနည်းနည်းငါအဗောနောငါ3ဗောကျွန်တော်ဒီလိုပြောငင်နေတာလေဆိုတော့ကျွန်တော်ငါအတို့အပြောခံရတယ်ကျွန်တော်ចောင်းသွားတဲ့ခါမှာလဲဆာမွေဘွားဖြေတန်းအမေးတန်း4ပါတာ5ပါတာကြတယ်เนาะတခါဆို5ပါတာကြတယ်เนาะเนาะအမတ်အများဆုံးက39မတ်နဲ့လဲကြသွားတာပဲဆိုတော့5ပါတာကြတယ်ပြီးတော့ចောင်းမှာတွိုင်းအမြဲတမ်းအိမ်ငိုက်တယ်ចောင်းခိုးပြေးတယ်ဆိုတော့ဆာညံ့တယ်အုံနောက်မပြေးဘူးเนาะကျွန်တော်အမေကျွန်တော်ပြောတယ်ငါသားတဲ့နင်းဆေးရောင်းရင်ပေါ့เนาะနင်းဆေးရောင်းရင်တဲ့เนาะမယီနဲ့တော့တဲ့နင်းကြီးလိုက်ရင်သူများနင်းပြီးစီလာခိုးတာနင်းမတီးဘူးပေါ့เนาะဆိုတော့ကျွန်တော်ကြီးလိုက်မျက်လုံးကမတွေ့တော့လေเนาะမျက်လုံးကမတွေ့တော့တော့သူတို့ဆတာပေါ့เนาะဆိုတော့ငယ်ငယ်တုန်းကကျွန်တော်အဖေဆင်းရဲတဲ့အမေဆင်းရဲတယ်ကျွန်တော်လဲငါကငသုံးငါအစင်းရဲသားလို့ကျွန်တော်ခံယူခဲ့ဘူးတယ်เนาะကျွန်တော်ထိုင်းနိုင်ငံရောက်သွားတဲ့ခါမှာတကယ်တမတရားအစ်စ်ကိုကျွန်တော်တည်သွားတဲ့ခါမှာကျွန်တော်ဟာငသုံးငါအမဟုတ်ဘူးခွစ်တော်နဲ့ကျွန်တော်ဟာတာအမကြီးဖြစ်တယ်ခွစ်တော်နဲ့ကျွန်တော်ဟာပယင်ဖြစ်တယ်ခွစ်တော်နဲ့ကျွန်တော်ဟာအောင်မြင်တော်သူဖြစ်တယ်ဆိုကျွန်တော်တည်လာတဲ့ခါမှာကျွန်တော်တမုတ်ချင်းအလုံးကိုပြောင်းလိုက်တယ်နားလေလားကျွန်တော်ပြောင်းလိုက်တယ်ကျွန်တော်ဟာစင်းရဲသားမဟုတ်ဘယ်တော့တော့ဟာဟာတထေးသားဒါကြောင့်မို့တထေးလိုနေတယ်တထေးလိုစားတယ်တထေးလိုသွားတယ်ဒီလိုပဲကိုယ့်ကိုတမုတ်တယ်ငါပယ်ရောက်ရောက်ပယင်နားလေလားတော်ထဲသွားရင်လည်းပယင်ပဲမြို့ထဲလာလည်းပယင်ပဲဟုတ်တယ်နော်ကျွန်တော်ရောက်တဲ့နေရာတိုင်းမှာဝက်တွေတတ်နော်အကုန်ကျွေးတရွာလုံးကျွေး၄-၅ရွာအကုန်ကျွေးကျွန်တော်ဟာပယင်ပဲလေယေရှုလည်းပယင်ပဲလေယေရှုကပြောပယင်တကာတို့ရဲ့ပယင်ဆိုတာကငါတို့ကပယင်လေယုံကြည်သူအားလုံးကပယင်လေငါတို့ယုံကြည်သူရဲ့ပယင်ကယေရှုဆိုတော့ပယင်တကာရဲ့ပယင်ဆိုတော့ကျွန်တော်ရဲ့ပယင်ကယေရှုလေเนาะဆိုတော့ယေရှုလည်းပယင်ပဲလေကျွန်တော်လည်းပယင်ပဲလေဟုတ်တယ်เนาะဆိုတော့ပယင်လောက်ခံယူတယ်ဒါကြောင့်မို့ကျွန်တော်ပယ်တော့ငါကပယင်ပဲเนาะဆိုတော့ပယင်လို့သွားတယ်เนาะဆိုတော့ကဲကြည့်လေပယင်ရှိပြီးမှเนาะအုတ်ချုပ်ခံပြီးသူမရှိရင်ဘာထူးမလဲဟုတ်တယ်မလားကဲယေရှုကပယင်ဖြစ်တယ်ကွာ
သူကဘာလို့မှမယုံဘယ်တော့တနာဆရာကောင်းလဲဘာအကျိုးရှိတယ်ဟုတ်မလားဆိုတော့ तू ကဘယင်ဖြစ်တော့ကြောင့်အုတ်ချုပ်ခံလူသားကိုသွားရှာလေနော်ဒီနှလုံးသားထဲမှာသူကအုတ်ဆိုးခွင့်ပေးတဲ့လူတိုင်းက तू ကဘယင်ပဲလေဟုတ်မလားဆိုတော့ဒီနေ့ကျွန်တော်ကလည်းဒီအရာကိုသွားလုပ်တယ်လေနော်ယေရှုကဘယင်ဖြစ်တယ်နင်တို့ရဲ့နှလုံးသားကိုအုတ်ဆိုးခြင်းနဲ့နင်တို့ခွင့်ပြုရင်အုတ်ဆိုးခံလူသားဖြစ်လာမယ်ကောင်းစားလာမယ်ပျော်ရွှင်လာမယ်ကြားမာလာမယ်ဘယင်ရဲ့နိုင်ငံသားဖြစ်လာမယ်လေနော်ဒီလိုပဲလို့ဒါကြောင့်ကျွန်တော်ပြောပြမယ်နော်ဟိုအသက်ကတင်ပါပဲဖြစ်နေပါစေပေါ့နော်ဥမာတင်ကပြစ်ဒစားမှလုပ်ငန်းလုပ်ခဲ့တယ်ငါဘဝကအမဲဆက်กว่าပြည်တစားမကောင်းတဲ့မိမကွာဆိုမဟုတ်ဘူးလေနားလေလားဒီလိုမတမုံနဲ့လေမှန်ပါတယ်ငါကယေရှုရဲ့တမင်ယေရှုရဲ့သားပဲတမဲ့တနေ့တစ်ချိန်မှာငါလာမလို့တာမြို့တွေတွားလုတ်ခဲ့ပူးတယ်နော်တခါလုတ်ဘူးခဲရင်လည်းငါမှာကမပြည့်စုံဘူးငါကပြည်တစားမှလုတ်ခဲ့တယ်ဆိုတော့အမဲဆက်ကိုမထားနဲ့လေနားလေလားမိမိလိုက်လေနော်ဆိုတော့ဒါလည်းနော်နားလေလားယောက်ျားတွေရဲ့အာသာပြေဖို့ငါအစီခံနေဆိုတဲ့သဘောနဲ့ပဲနားလေလားဆိုတော့လွတ်ခဲ့ပူးတယ်ဆိုပေမဲ့လည်းငါမှတသက်လုံးအမဲဆက်မဖြစ်စေနဲ့လေနော်ပြီးတဲ့ခါမှလည်းအရက်တောက်နေရင်လည်းငါအရက်တမားလို့မပြောနဲ့လေနားလေလားဘယင်သားတမဲအရက်တောက်တယ်ဟုတ်တယ်မလားဟုတ်တယ်မလားအပြစ်လုံနေရင်လည်းငါကအပြစ်သားလို့မပြောနဲ့လေငါကဘယင်သားဖျားသားတမဲနော်မကြခဏလဲတတ်တဲ့နော်အပြစ်လုံတဲ့ဘယင်သားပေါ့နားလေလားပင်းစားနေလည်းငါပင်းစားဆိုတဲ့တမုတ်လည်းနေဟုတ်တယ်မလားမန္တဲငါကဖျားသားပဲပင်းစားတော့မဟုတ်တယ်မဲ့မကြခဏနော်အသွေးသားတောင်းတတော့စားတဲ့ပုံစံပဲဖြစ်ရမယ်လေနော်ဆိုတော့ကျွန်တော်ပြောပြမယ်တင်ဘလောက်ပဲပွေရှုပ်နေပါစေငါဟာငါပွေငါရှုပ်လို့ဘယ်တော့မှမပြောနဲ့နားလေလားဆိုတော့ဖျားသားပဲဒါပေမဲ့ဒီစာတိကိုအခွင့်ပေးလိုက်လို့နော်ဖြစ်သွားတဲ့သဘောပဲနော်ဆိုတော့ဘယ်တော့မှတင်တမုတ်ချင်းကိုလေနော်ငါဘဝမပြောင်းသေးဘူးအယက်တမပင်းစားငါပွေငါရှုပ်တော့ဆင်းရဲသားအော်အင်ဖော်လို့ရင်လည်းငါဘဝဟာသူများအင်ဖော်လို့မထင်နဲ့လေငါကပယင်ရဲ့တမီပယင်ရဲ့သားသူများအင်မှာခဏအင်ဖော်လာလောက်တာနော်သူတို့ကိုအစီခံပေးတာအင်ရှင်မဘုံပေါ့ငါခဏတာကူညီပေးတယ်ဟုတ်တယ်နော်ဒီလိုစိတ်ထားနဲ့လောက်သွားလေနော်ဆိုတော့ကျွန်တော်ပြောပြမယ်နော်တင်တမုတ်ချင်းကိုအတိပြောင်းလိုက်နော်သူများတမုတ်တာကိုမဆောင်နဲ့လေကဲသူများတင်းကိုလာမပြောမလို့လို့တတက်လုံးတိမတိတော့လေနော်ကျွန်တော်တော့ရွာတွေကရင်ရွာတွေတွားတဲ့ခါမှာကရင်လူမျိုးမှလည်းကျွန်တော်အများကြီးတွေ့တယ်နော်ဟိုကရင်လူမျိုးရဲ့အားနဲ့ချက်ကဟိုအလုံးတော့မဆိုးလို့ပေါ့နော်တချို့ပေါ့ကရင်လူမျိုးရဲ့အားနဲ့ချက်တခုကျွန်တော်တွေ့တာကပါလဲဆိုရင်တင်ငယ်တယ်အကြောက်လွယ်တယ်တက်လားဟိုတချို့ဆိုရင်ကြောက်တယ်ဟိုကလည်းကြောက်တယ်တရားအကြောက်တရားကအုပ်ဆိုးတယ်တင်ငယ်တယ်စိတ်တွေရှိတယ်မဟုတ်ဘူးလေနားလေလားငါတို့ကကရင်လူမျိုးဖြစ်ပေမဲ့မကြောက်ဘူးငါတို့ကဖျားသားဖြစ်တယ်ငါတို့ကစစ်ပိုဖြစ်တယ်ဟုတ်တယ်မလားကျွန်တော်ကြည့်တဲ့အခါမှာလေကျွန်တော်အဖေဖက်ကအမျိုးကိုကြည့်မယ်ဆိုရင်လဲစာတိမှာပေါ့เนาะကျွန်တော်အဖေကဟိုးတရုတ်ပြည်ကစစ်ပိုကြီးเนาะအရင်တော့ကမော်ချီတုံးခင်းတော့တရုတ်နီနဲ့တရုတ်ဖြူကစစ်တိုက်တဲ့အခါမှာเนาะနှချမ်းကွဲသွားလေတချမ်းကထိုင်ဝမ်ပြန်သွားလေเนาะတချမ်းဒီဖက်ရောက်လာလေသူ့ရဲ့အဖွက်တွေအကုန်လုံးကျွန်တော်အဖေကတရုတ်ပြည်စစ်ပိုကြီးကျွန်တော်အဖိုးပေါ့အဲ့ဒီအဖိုးကကျွန်တော်အဖေကိုချီးပြီးတော့တော့ကျွန်တော်အဖွားကကျွန်တော်အဖေကိုချီးပြီးတော့တော်ထဲမှာလေငါပြောပြနေခုတ်ပြီးမှတော့ဟိုချက်စားရတဲ့ဘဝနေပမာပြီးလာထားတာပြီးတော့ကျွန်တော်အဖေကပြန်သွားပြီးတော့တော့အဖိုးကပြန်သွားပြီးတိုက်တာနော်စစ်တပ်တစ်ခုလုံးတော့အယောက်120ကျွန်တော်အဖိုးနှစ်ယောက်ကိုမနိုင်ဘူးနှစ်ယောက်ကိုမနိုင်ဘူးအော်ငါအဖိုးကတကယ်စစ်ပူပဲနော်စာတိအရငါကတကယ်စစ်ပူပဲအမေဖက်ကကြည့်နေတကယ်စစ်ပူပဲတလားတကယ်တော်ထဲမှာကျွမ်းတော်ပရင်ဖြစ်နေတယ်နော်စကားအရန်ကျွမ်းကျင်တယ်ပါရစကားအများကြီးတတ်တဲ့အခါမှာနော်ဆက်တွေ့မှုပိုင်းဆိုင်မှာလည်းအရန်တော်တဲ့အခါမှာကျွန်တော်အမေဖက်ကလည်းနော်တကယ်တော်ပရင်ပဲအဖေဖက်ကလည်းတကယ်စစ်ပူကြီးပဲဆိုတော့ဟာကျွန်တော်ကိုဖះကနော်ကျွန်တော်အဖေဆိုကျွန်တော်ထက်ကျွန်တော်က6ပေလေနော်ကျွန်တော်အဖေကကျွန်တော်ထက်ကောင်းတဲ့လုံးစာမြင့်တယ်ဘယ်လိုအဖေမျိုးမှမွေးရမလဲဘယ်လိုအမေပိုက်မှမွေးရမလဲအဖေကပါလူမျိုးလဲအမေကပါလူမျိုးမှမွေးရမလဲဘယ်မျိုးပဲအချိန်မှမွေးရမလဲဆိုဖះကခွဲထားပြီလေနော်နားလေလားကျွန်တော်စနေသားလေဟုတ်တယ်မလားစနေသားလေစနေတော်မှမနဲ့ဆော့ဆော့မွေးတယ်လေပြီးတော့ကျွန်တော်ကိုလာပိုင်းမှမွေးတော့နော်လှလည်းကောင်းတယ်နော်ရက်လည်းကောင်းတယ်အဖေလည်းကောင်းတယ်အမေလည်းကောင်းတယ်အမျိုးတွေအကုန်ကောင်းတယ်ဟုတ်တယ်မလားစာတိအရာပြောတာနော်စာတိအရာလည်းကျွန်တော်ကပယင်ပဲလေနော်ပယင်ပဲလေဝိညာဉ်မှလည်းကျွန်တော်ကပယင်ပဲလေယေရှုရဲ့ယုံကြည်တယ်လေယေရှုရဲ့သားသမီးလေနော်ယေရှုကိုယုံကြည်တော့ငေါကျွန်တော်ကပယင်အမျိုးနော်မင်းမျိုးမင်းနွယ်ဖခင်မျိုးဖခင်နွယ်ဟုတ်တယ်မလားကျွန်တော်ကအောင်မြင်တဲ့သူချမ်းသာတဲ့သူပဲတော့ကျွန်တော်ကဒီလိုပဲခံယူလေဒီလိုခံယူတယ်ဒီလိုပဲတမုတ်တော့ဒီလိုဖြစ်သွားလေနော်ဆိုတော့ကျွန်တော်ပြောတင့်ဘဝပြောင်းလဲခြင်းတင့်အရင်တမုတ်လိုက်နော်တမုတ်ချင်းကိုပြောင်းလိုက်နားလေလားဒီနာမည်မကြိုက်ဘူးဆိုရင်နာမည်ပြောင်းလိုက်ပြောင်းပိုင်ခွင့်ရှိတယ်ကိုပြောင်းနားလေလားငါဒီနာမည်မကြိုက်ဆိုပြောင်းလိုက်ကျွန်တော်နာမည်ဆိုင်းအေးကျွန်တော်ကြိုက်တယ်
一面亲我背嘞，喏，老家嘛不变亲，不变的那老家亲我叫了，一面亲我背嘞，如果不到一面亲，一千大爷亲我叫了背嘞喏，叫了在嘞，啥意思嘞？那么叫了，多嘞多嘞，慢压的来累嘞，叫了享受了，阿些个啥么喏，阿那个意思咯，讲嘞啥意？多多嘞那讲嘞，阿对别嘞是嘞，叫了在嘞，嘛表闹嘞喏，电脑那么嘛讲不说表闹嘞，得出路个，那么要新闻嘞。西蒙啊，嘛讲路背对路边嘛来说，西蒙边到大点得了。但出路南面个小路嘞，小路嘛讲路包路边嘛来个小路，小路边到咩来了喏？是咯，嘛讲路边边到下个边到咩来嘞？喏，嘛讲路边嘛来偏个古镇边边到下个边到咩来喏？嘛讲呢南面的嘛咩呢？比如杜米亚表，杜米亚都木大点么看嘞 ？OK 喏，人家三个美丽，我都爱呀，阿比亚么西部，阿达比亚么西部，三么达布人家。哦，你爸爸第六辈么多点不？杜米亚再大表，顶龙安点么看嘞 ？OK 喏，顶古镇都木有 ，OK 喏 ，OK 喏，真喏，顶顶个布罗佩拉表嘞么用嘞？么讲嘞是讲说喏，顶个撇西的是讲顶有用就先个加西的是讲说，布罗佩表嘞么用嘞？讲伊的嘛表嘞么用嘞 ？OK 喏，真喏表嘞么用嘞 ？OK 喏。电锅空啊，撇些的是个，俺个食补剂，亏到一食补，大概正好嘞食补了喏，白多多正好食补呗，大概医术也食补了，好了喏，医术也食大嘞，正好食补，正好还不严，正好还得贴单，正好还奥秘嘞多，正好还强大嘞多嘞 ，OK 喏，好嘞喏 ，OK 喏，大家讲，电不话把皮都么标嘞，得得来算，电得目前个么标了撇的，喏，得目前标来，电不话标了没？对面得目标大个么少嘞，西亚他妈得目标大个么少嘞，个个人得目 ，OK 喏。耶稣要带我吃的，那偏讲几杯吧，是。阿库就那娘里边嘛，要你的，就那地呢不孤单，拍图拍图没有过多没喏，哎嘛 ，Christmas 过的酷不喏，新加坡啊边那的米嘞，哎嘛都都配过他嘞，哎嘛第二套后面好比咯，就那阳光配过得啦没喏。OK， 耶稣要带我吃的，那偏讲几杯吧，是。